Είναι θα είναι ο κονχέλα Ελίνα, να δω. Αλλά τούτο αλλού κύριε. Φόβινο, φόβινο. Του κύριε, πάει το κύριε είναι πάντα τούτο. Αν δεν άμελο τζάβα είναι πια. Πάει να τούτο αλλά του κύριε που μετά κατά. Δείχε δουλά, πάει να δείχε δουλά, τάτε. Ποιόμα, σε ποιόμα. Κάτω αλλά, βέβαια, το κέ πάω αμήν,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  ပြေလာပြေကငါတို့ငါတို့ကပြေကြတယ်ပြေလာပြေကအဲ့လောက်ထိလုပ်ပြရအောင်ဒီလောက်လိုက်လုပ်ပြရတယ်ပြေလာဆိုပြောပြောကြတယ်နောက်ွယ်မြုပ်ပြတယ်လည်းကြည့်ကြပါဦးเนาะအေးယောက်ကနေစားဂိတ်ကိုဘယ်လောက်ပိတ်ပိတ်အဲ့ဒီနေစားဂိတ်ကနေပဲကုန်စီတွေထွက်နေတာချေရတဲ့ဘီဗီဖမ်လီမိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ဘေးဘော့စ်ရီယက်ရှင်ချန်နယ်ကနေပြန်လည်ကြိုဆိုလို
နော်ပြည်သူတွေအတွက်ပျော်စရာကောင်းတယ်ဗောနော်ဗီဒီယိုလေးတစ်ပုဒ်နဲ့ကျွန်တော်စလိုက်မယ်နော်ကိုစီတင်ဆက်ထားတဲ့ဗီဒီယိုလေးဖြစ်ပါရဲ့နော်အတူတူသွားပြီးမှကြည့်ကြည့်လိုက်အောင်ဘူတာဘောဘူတာဘောတယ်ဗျာတဲ့ဘူတာဘောကျုံစုံနေကြရုပ်ရှင်မင်းသားတော်အရှုံးပေးရတယ်ဗျာနော်ကျွန်တော်တို့တူရဲကောင်းတွေမျက်နှာပွင့်တယ်တွေ့တယ်ကဲဗျာရုပ်ရှင်မင်းသားတော်အရှုံးပေးရတယ်လေဗျာအကုန်ရိုက်ကြလက်မလဲရအောင်ကဲအားလုံးတွေ့ပါပါနော်ဒီပြည်သူတွေအမြင်ပြည်သူနန်းနန်းလေးမဟုတ်ဘူးနော်တွေ့တယ်မလားတန်းစီပြီးတော့တယောက်ချင်းစီ14တွေဝိနော်ယူနီဖောင်းတွေဝိတန်းစီပြီးတော့ကြောက်ရွံ့လို့ပန်းစည်းကင်ပြီးတော့တို့ကြိုတဲ့ပုံနဲ့အခုပြည်သူတွေနေတဲ့ပုံဘယ်အရာကစိတ်ထဲကပြည်သူစိတ်ထဲကပါလဲဆိုတာကိုလူတိုင်းသိကြပါဘူးဒါဟာပြည်သူလက်ခံတဲ့စစ်သားတယောက်ကိုပြည်သူတွေအဲ့ဒီပုံစံကြိုလက်ရှိစစ်တပ်မင်းအောင်နိုင်ခေါင်းဆောင်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမြန်မာနိုင်ငံမှာအဲ့ဒါလိုကြိုတဲ့ပုံရင်ဘယ်ဒေတာမှရှိတယ်ဟုတ်တယ်စောဒီနေရွာမာတော်မှအဲ့လိုကြိုတဲ့ပုံရင်မြင်ရဘူးလားတအိမ်တယောက်မထွက်မနေရဌာနဆိုင်ရာဝန်ထမ်းတယောက်ထွက်တန်းစီတန်းစီတွေကမตาကြောက်ရွံ့ကြီးလို့မတက်ရနိုင်ပန်းစီတို့ပေးဟမ်ဟဲ့ဒီဒီနေမပါဘူးဘယ်ပါမလဲပြည်သူလက်မခံတဲ့စစ်တပ်ဟာအဲ့လားအဖြေပဲနော်လက်ရှိဘူတာဘောတောင်ပိုင်းတိုင်းမှာမှမဟုတ်တော့အညာမှာတို့ပုံရင်တွေခဏခဏတွေ့ရကျို့တဲ့ဆိုအိုးစီတွေနဲ့ကာလာတေပါလုံးကြောင်းတက်ဘာလုံးကြုံရင်းမှမထားဘူးအားလုံးကအတူတူပဲပြည်သူနဲ့ဒီလက်နက်ကင်ဖွဲ့ရဘယ်ကလက်နက်ကင်ဘယ်ကပြည်သူကဖွဲ့ချမှုမရှိဘူးဘယ်ရှိမလဲပြည်သူတွေကပောက်ခွာလာတာကိုဒါတွေကမြေပြင်ပဂတိအမှန်တရားတွေမြင်လို့မရတဲ့အရာအဲ့တော့ဘာ PDF အကြမ်းဖက်တွေကပြည်သူတွေမှနေလို့ဆို PDF တွေကပြည်သူတွေမှနေပါဗောပြည်သူတွေ PDF ကပြည်သူလေဟုတ်တယ်ဒီနေ့လည်းအတူတူပဲအဲ့ဒီအခုလက်ရှိ PDF အထဲမှာလက်လက်ဆွဲကင်ပြီးတိုက်နေတဲ့ဒူမှန်တယ်မြတ်လားမိုးမောကျလာတဲ့ဒူတွေလားဟမ်မဟုတ်ဘူးလေအာနာမတိုင်းကအဲ့လူတွေဘယ်ရလဲဘယ်အဖွဲ့ရလဲဘယ်ဘွဲမမဟုတ်ဘူးလေပြည်သူပဲမြမာပြည်ရဲ့ပြည်သူပဲလက်ပိတ်တိုင်းမှာထိုင်နေတဲ့ဒူတွေစာသင်ခန်းထဲမှာစာသင်တဲ့ဒူတွေနော်ဖေးအုံမှာငကြက်နဲ့နော်တာဝန်ကျနေတဲ့ဆရာဝန်တွေဆရာမတွေနော်မြေပြူကိုင်းနေတဲ့ဆရာတွေအလွာပေါင်းဆောင်ကပြည်သူတွေကြီးပဲဟုတ်တယ်ရှိတဲ့နေရာမှာ PDF ရှိမှာမထူးဆန်းဘူးလားထူးဆန်းတာကပြည်သူရှိတဲ့နေရာတွေမှာဖုံးကြီးကြောင်းလိုမျိုးမှာစစ်ကွေးတွေစခန်းလိုက်ဆွဲတာဟုတ်တယ်နိုင်ငံတစ်ခုဆိုတာစစ်တပ်ကနေပောက်ဖွာလာတာမဟုတ်ပြည်သူကနေပောက်ဖွာလာတာစစ်တပ်ကပောက်ဖွာလိုက်လို့ကြီးပြင်းလာတဲ့နိုင်ငံဆိုတာကဘာပေါ်မှာမရှိဘူးပြည်သူကနေပောက်ဖွာလာတော့ကြီးပြင်းလာတဲ့နိုင်ငံပဲကဘာပေါ်မှာရှိတယ်ကဲဒါဟုတ်တယ်နော်ဒီဥဆုံးပြည်သူတွေကစုစည်းတယ်နော်တအိမ်နဲ့အိမ်ဆောက်ပြီးတော့နေကြတယ်တအိမ်နေရနေ50အိမ်ရွာတရွာဖြစ်လာတယ်ရွာတရွာကနေရက်ွက်တစ်ခုရက်ွက်တစ်ခုကညွတ်နေညွတ်နေကနေညွတ်ညွတ်ကနေပြည်တော်ပြည်တော်ကတိုင်းပြည်ဖြစ်လာတယ်အဲ့တော့တိုင်းပြည်ဖြစ်လာတဲ့အချိန်မှာအဲ့ဒီတိုင်းပြည်အဲ့ဒီကြီးရွာအဲ့ဒီဒေသကိုကာကွယ်ဖို့ကာကွယ်ရေးလက်နက်ကိုင်အဖွဲ့တွေစုလာတယ်အဲ့ဒါကိုစစ်တပ်လို့ခေါ်တယ်ကဲမြင်တဲ့အတိုင်းပဲနော်ဒါကပြည်သူကြားတွေကတကယ်ပဲပြည်သူတွေချစ်တဲ့စစ်တပ်ဖြစ်ပါရဲ့နော် PDF တပ်ဆိုတာအဲ့တော့ PDF ဆိုတာကစစ်တပ်ကနေလည်းပေါက်ဖွာလာတာမဟုတ်လို့မိုးပေါ်ကျလာလည်းမဟုတ်ပါဘူးနော်ပြည်သူတွေကပေါက်ဖွာလာတဲ့ PDF ဖြစ်ပါတယ်အဲ့တော့ PDF တွေရှိနေမှာပြည်သူရှိမယ်ပြည်သူရှိနေမှာလည်း PDF ရှိတာမဆန်းပါဘူးနော်အဲ့ဒါဘောမတဲ့တခါလေးကျန်ဝေ့လေကြောင်ပန်းနေပါတော့လက်တလုံးချဒီပြောင်းလဲပြောင်းစားပြောတဲ့အကွက်တွေပေါ့နော်တိကျကြည့်သွားပါနော်ဟုတ်ကဲ့နောက်တစ်ခုကျွန်တော်ကြည့်ရမှာကတော့ဒီရွှေပြည်သားမှာဖွင့်ထားတဲ့တရုတ်တွေဖွင့်ထားတယ်ပေါ့နော်ကာစီနိုယုံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီပေါက်ကူရောပေါက်ဂရုံးကပေါ့နော်အွန်လိုင်းမှာတွားပြီးမှရှာရှည်မိတဲ့ဟာပေါ့နော်အခုသူ့အသက်နေဆိုးရင်းနေရတယ်ဆိုကြောင်ပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ထောင်ကြည့်လာနော်နေနာတိတ်မကောင်းမှာပြည်ပြည်သားဟိုတယ်ကာစီနို K14
ဖွင့်တာကိုပြောလို့ရှိရင်တဲ့အသက်အန္တရာယ်ရှိတယ်တဲ့ဟုတ်လားလာပြီးမှမချင်းချောင်းနဲ့ပေါ့ကတော့ဘာမှတတ်တာဘူးတလားနောက်တော့စဉ်းစားကြည့်လိုက်တာဘမဆိုင်တွေတစ်ဆိုင်မှပုံပိုင်ကိုဘမဆိုင်တွေတစ်ခါမှမလို့อ่ะလူကြီးတွေနဲ့ပိုင်အဲ့လိုဖွင့်လို့ရဟာလားလူကြီးကကွန်ပျူတာနဲ့လက်တွေ့ရှိကြည့်ပေါ့လိုက်တယ်ပြပြတာပိုင်ရှင်တွေကတရုတ်ပါမယ်ကချင်အတူတူလူကြီးတယောက်ပါအနေကြာမစားတရုတ်ဂျူပီတာဖဲကုံဆိုတာဂျူပီတာဖဲကုံကြောင့်ဘဝပြတ်သွားတဲ့မိသားစုဂျူပီတာဖဲကုံကိုလာဆော့တဲ့သူမှလည်းအရာရှိအရာကန်တွေကမစားဘူးဘာလို့ချောင်းချောင်းဓမြမှုမှတ်မိအောင်ပါအဲ့ဒီဓမြမှုကမိရဲ့တူတော်မှဂျူပီတာအစားနဲ့မိတာကမဟုတ်ပါဘူးလို့ဘလူညင်းရဲ့လေဟင်ဒီဖဲကုံဆိုတာဥစဉ်တို့ကြားတဲ့လောက်ကတော့90တရာခိုင်တော့90ရာခိုင်တော့90ရာခိုင်တော့အရှုံးလို့ဥစဉ်တို့ကကြားကြည့်ရတယ်ဘလုံးဝင်နာမှလို့ပါအဲ့တော့ဒီဥစဉ်တော့ကြားကြည့်ရတာနော်အဲ့တော့ဟုတ်လားသွားသွားမေးလိုက်တယ်တပည့်တယောက်လို့ဟာဆော့လာခဲ့တယ်မင်းတို့မြန်မာသားတာကြာအဲ့ဆိုလည်းခင်ဗျချိုင်းတာတန်းနဲ့မှာကလည်းလက်ဆိုင်နေအောင်ဖွင့်ခိုင်းလိုက်လीဗျာခင်ဗျားတို့ဘာလို့တူတူကလူကြီးတွေပေါ်ပြီနော်ပေါ်ပြီနော်ဟမ်လူကြီးတွေကပိုင်တယ်လူကြီးတွေနဲ့ပတ်တယ်လို့လားတရားမလုပ်ကြပါနဲ့ဗျာပိုင်တယ်တူတူကလည်းဂယူးကိုမဆိုင်တာတတိရှိတူလားခိုင်းတတိရှိတူလားတတ်တယ်နော်ပြောဦးမှာဆက်ပြောဦးမှာမဲတော့ဗျာငွေရတကယ်ပါဝါမြင့်နေပါဝါရှိတယ်ဆိုတော့အလောင်းကစားဆိုင်ဆိုဖွင့်ဆိုတဲ့ပုံစံမျိုးနဲ့နော်ဖွင့်ဆိုတဲ့ပုံစံမျိုးနဲ့အချိုင်းတာတန်ဆိုတာခင်ဗျားတို့ဒီစခန်းကမဆာလူကြီးတွေပိုင်တယ်ဆိုတော့တို့ကတိပိုင်လိုက်ကယူမဆိုင်ဘူးတို့ကဟောတို့ခေါ်တယ်ကြီးကစိန်ခေါ်လို့တိုက်တဲ့နေရာတိုင်းတိုက်တဲ့နေရာပြောတယ်နော်အဆန်ပေးဘာမဆိုရလဲဆိုတဲ့စကားလုံးလေးခင်ဗျားတို့ကြည့်ပါမနေ့ကဥစဉ်တာဒီမှာဆိုင်မှာဆော့နေတဲ့တူတယောက်နဲ့ဥစဉ်တိုက်ရိုက်ပြောတဲ့စာလေးတွေရောတင်ပေးမယ်ကြလားနော်တင်ပြပါမယ်ဗျာနော်ဘာပူနေပါလဲကဲမန်ဒီကစားစားကောင်းလာပြီတော့ရပါလိမ့်ဗျာနော်ဂျူပီတာဒီဟာလေးကြောက်တာလူဘဝလည်းတော့ကြောက်ပါစားလူမျိုးလုံးကိုဒါအတိုင်းမှုရဲ့စီမံချက်နဲ့ဒါအကုန်လုံးဝင်းကျုပ်တည်ရမှုကျုပ်တည်ရဲ့စီမံချက်နဲ့ဒီဟာလေးပိတ်ဆိုတာဥစဉ်လို့ကြားသိရတော့ဒါဝန်တာပါလေအခုကအတိုင်းမှုတွေဝင်းကျုပ်တည်ရမှုကျုပ်တည်တယ်မင်းကြီးနေလားတော့ကျော်လည်းမပြောတတ်တော့ဗျာဂျူပီတာဟိုတေးကြီးရနော်ကဲဒါတော့ပေါက်ဂရုံးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့သူစကားဆမိတဲ့ဟာကတော်တော်လေးကိုပေါ့เนาะတရုတ်နဲ့ပတ်သက်တဲ့ကိစ္စတွေဖြစ်လာတယ်တွေ့ရပါเนาะအဲ့တော့သူ့ရဲ့အသက်အန္တရာယ်မှာစိုးရိမ်နေရတယ်ဆိုတဲ့အခြေအနေမှာတွေ့ရတယ်အဲ့တော့ဘာလို့ဆက်ဖြစ်မလဲဆက်ပြီးတော့ဆက်ကြည့်တာပါเนาะအဲ့တော့ဒါတော့ဘောမချင်းချင်းပွဲဆိုတော့ဘာလို့ပြောကောင်းပါတယ်เนาะတခုတီးပေးဦးမကျွန်တော်တို့ကဲနောက်ထပ်ဘောမတကောင်လည်းဘာလို့ကြည်ခွင်းနေဆိုတော့တစ်ချက်ကြည့်အောင်เนาะဒီလည်းပိတ်တယ်တဲ့နောက်ပူတာဘက်ကဂိတ်တွေလည်းပိတ်တယ်တဲ့နောက်တော့ကမာဘန်ဆိုတဲ့ဂိတ်လည်းပိတ်တယ်တဲ့နောက်တမ်ပိုက်ဒီဘာလဲသူပိတ်နေပြီတဲ့ကြည့်ရနေဇက်ဂိတ်ရှိသမျှတရုတ်က KIO ထိန်းချုပ်ထားတဲ့နေမြေတွေကနေဇက်နေရာဂိတ်တွေအကုန်လုံးကိုအပိတ်ရယ်ဆိုပေါ့ပိတ်မယ်ဆိုတဲ့သဘောတော့တွေ့ရတယ်။အဒီနေ့နေကမှကိုစပိတ်လိုက်ပြီလေပိတ်ချပလိုက်ပြီလေ။ပိတ်တစ်ဖက်သာပိတ်ချလိုက်ပြီ။အဲ့တော့ဒီဘက်ကကုံစီကုံစီတွေပါပြီးသွားမယ်ဟာဒီဘက်ကကုံစီလာမယ်ဟာတွေကတရားဝင်ပိတ်လိုက်တာဖြစ်နေတယ်တရားဝင်သွားလို့မရတော့ဘူးပေါ့။တရားဝင်ပိတ်လိုက်တာဖြစ်နေတယ်တရားဝင်သွားလို့မရဘူးပေါ့။ဆိုတော့တရားဝင်သွားလို့မရဘူးဆိုမှတော့ကျွန်တော်တော့ကျွန်တော်မသိဘူးပေါ့နော်။ဆိုတော့ခါရီယာကြာရင်လေတရုတ်ကအဲ့လိုပိတ်ချလိုက်ပြီးကွာဆိုပြီးတော့ကျွန်တော်ဒီဘက်ကတရုတ်ထောက်ခံသူများကတရုတ်ရဲ့အလိုချတရုတ်တိုးစီမိထားသူများအုပ်စုကတွေ့လားတရုတ်ကငါတို့မြန်မာဘက်ကအပြည့်ရတယ်တွေ့လားတရုတ်ကအဲ့လောက်ထိလုပ်ပေးတာတော့ဒီလောက်လိုက်လုပ်ပေးတယ်တရုတ်ကတွေ့လားဆိုပြီးတော့ပြောကြော်နေတယ်နောက်ွယ်မြုပ်နေဇာလိုင်းကြီးကြပါဦးနော်တရုတ်ကနေဇက်ဂိတ်ကိုဘလောက်ပိတ်ပိတ်အဲ့ဒီနေဇက်ဂိတ်ကတွေပဲကုံစီတွေထွက်နေတာဒါတို့ရဲ့ဂွင်နေရှိရေနော်ပူစင်နေဇက်ဂိတ်မဟုတ်တော့အဲ့ဒီတရုတ်ဘက်ကကုံစီတွေမြန်မာပြည်တော့ဒါလဟောပဲနေရနေဝင်နေမှမသိဘူးဒါလောက်ပိတ်တယ်လဲဝင်နေတယ်တရုတ်ကနီးပညာဘလောက်ကောင်းလဲမသိဘူးလူတိုင်းလူတိုင်းရဲ့ညနာတွေကိုစကန်ဖတ်ထားပြီးအကုန်ဝါပြီးဒေတာယူလာပြီးသားတိုက်တာလို့တို့ဝီချက်သုံးထားတဲ့ကောင်မတမ냐အကုန်ဘယ်ကောင်မလုပ်ဘူးကျွန်တော်လက်ဝီချက်သုံးတယ်မလုပ်ဘူးကျွန်တော်လည်းအကုန်တို့ကစောင့်ကြည့်နေတာဟာခင်ဗျာကုံကားသမားတွေဒီလိုသွားတယ်အဲ့ဒါအဲ့ကောင်ကဝီချက်ရှိတယ်မိတာပဲဒီကောင်ကဘယ်လိုသွားတာမလုပ်ဘူးတိုက်တယ်တော့မလုပ်ဘူးဒါပေမဲ့ကဲကြားရနော် WeChat သုံးတဲ့သူတွေမှန်တယ်များအားလူတွေအားလုံးရဲ့ data တွေအားလုံးကိုဒီတရုတ်စစ်အစိုးရပေါ့နော်တရုတ်အစိုးရကဒီ data တွေယူထားပြီးသားဆိုတာပြောထားဖြစ်ပါတယ်နော်ကြောက်စရာကောင်းတယ်ပေါ့နော်လွတ်ပေးလို့ရတယ်မလွတ်ပေမဲ့လွတ်ပေးလို့ရတယ်တရားဝင်မဟုတ်ဘူးလေတရားဝင်လွတ်လို့ရတယ်လေတရားမဝင်သွားလို့ရတယ်ဘာလို့လဲဆိုတော့ခင်ဗျမြေရှားသတ္တုတွေဘယ်ကတင်နေလဲဘယ်နေရာနေထွက်နေလဲတရားမဝင်နေပဲထွက်နေတာဒီခေကြီးကနေပဲခတ်တီတီနဲ့ဝင်သွားတာထွက်သွားတယ်ဘာမှလည်းမတားဘူးဘူးမှလည်းမတားနိုင်ဘူးမြေရှားကြီးထွက်တယ်ကြောက်စိမ့်နေထိန်ချုံနေရပါတယ်တပြုံကြီးအဲ့တရုတ်နယ်စပ်တကြောလုံးတကြောလုံးကြောလုံးမှာခင်ဗျားလေခုဘက်ယူရတယ်ဒီဘက်ယူရကျုပ်တို့တည်နေကြတာဘာမှမတောင်းအဲ့တော့ဂိတ်ကြီးပိတ်တယ်ဆိုလဲဒါကနိုင်ငံရေးအရ KIO ငါတို့ကတရုတ်ကပိတ်ပလိုက်ပြီးညမဆိုးရနဲ့သဘောထားတူညီသွားတယ် KIO ရဲ့နယ်စပ်ဂိတ်ကိုဟိုပိတ်လိုက်ပါပြီလို့နိုင်ငံရေးအရကြွေးကြော်လိုက်ပြီပဲနိုင်ငံရေးကြွေးကြော်တာကြွေးကြော်တာပဲတခါကျရင်ကျွန်တော်ခဏပြောဆိုလို့ဒီကောင်ကလည်းနိုင်ငံရေးသမားတွေလို့ဗျာအားတခါတည်းစင်ပေါ်မှာတက်ပြီးအားပါတခါတည်းတောက်တောက်ကိုနေမင်းကစားပြောနေမိမယ်ပေးတယ်လေပြန်လဲတော့နှစ်ယောက်သားပေါက်ပြီးတော့ရဝိုင်းဟိုတဝိုင်းထိုင်ရတဲ့ခွက်ခိတ်တာယူဟာမင်းပိုက်တယ်ဒီမိတော်တဲ့စကားရမ်းမိုက်တယ်ကောင်းတော့ဟာအဲ့မင်း
ဟိမင်းလည်းပိုက်တယ်ရောမင်းမင်းတမနာဖြစ်သွားရင်တော့ငါ့ကိုပြောနော်။ငါ့ကိုပြေမင်းပါအဲစောက်ချောင်းအပြန်လာတယ်လို့သွားကြတယ်။အဲ့တော့တရားမဝင်ကကြီးထွားတယ်။တရားဝင်ကအဲ့တော့တရုတ်ကရှင်းရှင်းပြောရင်မိသားတစ်ဖက်ရေမုတ်တစ်ဖက်မျိုးလုံးတစ်ဖက်မိတ်တယ်မျိုးလုံးတစ်ဖက်ဖွင့်တယ်။တူတခြားလို့နဲ့အယိုးပါကြအောင်စားနိုင်တယ်တရုတ်ကကဲနော်တရုတ်ကဘလောက်ပဲသူတို့ထောက်ခံနေပြပြသူတို့ဘက်ကလည်း3ထားနေရတာပါနော်ဒီလိုမျိုးကြီးလက်စားစားနေရနေထားမှာရှိပါရင်နော်တရုတ်ကလည်းရှင်းပြောရင်သူတို့ဘက်ကဘာမှမရပဲနဲ့သူတို့ကူမမဟုတ်ဘောနော်ဒီစစ်ဆိုးရအောင်အဲ့တော့သူတို့လိုချင်တဲ့အရာရှိလို့လှုပ်ပေးနေတာလည်းဖြစ်ပါရင်နော်တူတချောင်းနဲ့အယိုးပဲကြအောင်စားနေတယ်ကျွန်တော်တို့ခင်ဗျားတို့တူတချောင်းနဲ့တူတစုံနဲ့အယိုးပဲကြအောင်မစားတတ်ဘူးခင်ဗျားတို့ကျွန်တော်တို့ဒါပေမဲ့ဒီကောင်းနေတူတချောင်းနဲ့တူတစုံနဲ့ပဲအယိုးပဲကြအောင်စားတတ်တယ်စဉ်းစားကြည့်အဲ့ဒါသူတို့ကြွားနေအဲ့တော့တရုတ်ကနေဆက်ကြီးကြီးပြိပလိုက်လို့မြန်မာဘက်ကပါလို့နာဆာကအစိုးရဘက်ကပါလို့ထင်ရင်လေခင်ဗျားတို့ထင်ပေါ့ဗျာကျွန်တော်ကရာနှုန်းကြီးမယုံဘူးကျွန်တော်အများအားပြောပြီးဒါနဲ့ရတယ်ကြည့်စောင့်ကြည့်ဒါဒီစောင့်ကြည့်ကြည့်စရာကောင်းတဲ့ချက်တွေအများကြီးပါနေတယ်ရွေးချက်ခင်ဗျကိုကန့်တို့ဘဝတို့ဒေသတွေပြိပါတယ်လို့ပြောနေမယ်အဲ့ဒီမှာတရုတ်ကုန်စီအဝတ်ဖတ်မြဲရှိနေတယ်ပြိတယ်လို့ပြောမယ်ဘယ်နာဝင်နေမှသူတိုင်မှရှိတယ်လောက်ပိုင်းမှာလည်းတရုတ်ပစ္စည်းတွေနေတာပေါ့ကိုကနေ sorry ဝါနေပြတယ်မှာတူပစ္စည်းငယ်တာမဟုတ်ဒီလိုဝင်သွားသွားလာနေလို့ဆိုတော့ကဲနော်ကြားရတိုင်းပဲနော်ဒီကျွန်တော်တို့ပြည်သူတွေကတော့မသိဘူးနော်ဟိုတရုတ်ကဖြစ်လေးဖြစ်တယ်ဖြတ်ငါးဖြတ်ဖြတ်၆ဖြတ်တယ်ပြတ်ထားတယ်ပြောပေမယ်အခုချိန်ဒီပေါ့နော်ကုန်စီစီးစစ်တယ်လို့ပြောတာပေါ့နော်ဒါလဲတော်လိုင်းဘက်အတွက်တရင်ကောင်းပေါ့နော်ပါရီဟုတ်ပါရီဟုတ်ကဲကျွန်တော်တော်လိုင်းပေါ့နော်တိတ်ပြီးတော့မယုံပါဘူးတို့တော့ပိတ်ပြီးဆိုတော့လဲသူတရားဝင်ကြီးညာတော့လဲပိတ်ပြီးပေါ့ဗျာနော်တရားဝင်ကြီးညာတဲ့လမ်းကြောင်းပေါ်ကပိတ်တယ်ပေါ့ဗျာတရားဝင်ကြီးညာတဲ့လမ်းကြောင်းပိတ်တယ်ဆိုတော့တရားဝင်လမ်းကြောင်းကတော့ကျွန်တော်မသိဘူးပေါ့ဗျာအဲ့လိုပဲကျွန်တော်တို့မြင်တယ်ဆိုတော့ဟာကြတယ်လောင်းနေတယ်ကျွန်တော်ကတော့ကောင်းတယ်နော်အဲ့တော့တရုတ်ကအဲ့လိုပိတ်လိုက်တယ်ဆိုတော့ဘာဆက်ဖြစ်မလဲလို့မြင်တယ်တော့ဘာဆက်ဖြစ်မလဲမြင်တော့အာတရုတ်နဲ့ကိစ္စတွေကတော့အများကြီးလှုပ်ရှားတယ် KIA နဲ့တရုတ်နဲ့ဂျာမန်ညှိနှိုင်းကိစ္စအများကြီးပေါ်လာနေတယ်ကဲဒါကတော့ကျွန်တော်မြင်လောင်းနေတဲ့ဟာဖြစ်ပါတယ်နော်အဲ့တော့သူတို့လည်းစုံစမ်းသိရှိတယ်ထင်ပါတယ်နော်သူတို့ဘလောက်ပဲ gate တွေပိတ်ပိတ်ဒီကုန်စည်စစ်စစ်မှုတွေတွားနေတယ်လမ်းကြောင်းတွေရှိလို့ဖြစ်မှာပေါ့နော်အဲ့ဒါတွေသူတို့လည်းသိလို့ပြောတာဖြစ်မှာပေါ့နော်အဲ့တော့ဘာပဲပြောတရုတ်ကတော့နောက်တကယ်ပဲဒါကြီးမိစားတစ်ဖက်ရေမုတ်တစ်ဖက်ပေါ့နော်သူဟိုလိုလိုဒီလိုလိုပေါ့နော်ဘယ်ရမှမသိဘူးနော်နိုင်တဲ့လူစီကသူကပေါင်းမှလာတော့သိကြတယ်ပေါ့နော်ဘာပဲပြောသူစစ်ကောင်စီနိုင်မယ်ထင်လို့သူပေါင်းတာလားတာမသိဘူးဘာပဲပြောအခုချိန်မှာကတော့တော်လိုင်းဖွဲ့တွေကတော့84မြို့ထိန်းချုပ်ပြီးတော့ဆက်ပြီးတော့တိုက်မဲ့အနေထားတွေလည်းအများကြီးရှိနေပေါ့နော်အဲ့တော့ဆက်ပြီးတော့ကြည့်ကြတာပေါ့နော်ဟုတ်ကဲ့ဒီတရုတ်ကပေါ့နော်အခုစစ်ကောင်စီဘက်ကရက်တလို့လို့ဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ရဲ့ NUG ဝင်ကြီးနိုင်ငံခြားရေးဝင်ကြီးဌာနဒုဝင်ကြီးဦးမိုးစောပြောထားတဲ့ဒီတရင်လေးကျွန်တော်နားထောင်ကြည့်အောင်เนาะအဲ့ဒီထဲမှာဆိုရင်တော့တရုတ်ကောက်ဆောင်တွေကဒီအကြမ်းဖက်စစ်တပ်ဘက်ကိုရက်တီမယ်ဆိုရင်တော့ဗောနော်တော်တော်လေးအဲကျွန်တော်တို့ဒီပြည်သူတွေရဲ့အမုန်းကိုခံရမယ်ဗောနော်ကျွန်တော်တို့ဒီဂျားထဲမှာဗောနော်အာဒီတရုတ်နဲ့ဒီမြန်မာပြည်သူဂျားထဲမှာဗောနော်တော်တော်လေးကိုအဆင်မပြေတဲ့ဟာတွေဖြစ်လာမယ်ဆိုတဲ့အကြောင်းပြောထားတဲ့ပြည်လေးဗောနော်ကျွန်တော်နားထောင်ကြည့်လာအောင်เนาะတရုတ်နိုင်ငံရဲ့အစိုးရကောက်ဆောင်များအနေနဲ့ဒါစစ်တပ်ဗောနော်ဒီစစ်ကောင်စီဒီစစ်ကောင်ဆောင်ဘက်ကိုများဗောနော်ရက်တီလိုက်တလားစစ်ကောင်းဆောင်ကိုပဲဒါတို့ရဲ့လုပ်ငန်းစဉ်တွေကိုပဲအခုကြီးပေးပြီးတော့ကျွန်တော်တို့ပြည်သူလူထုပေါ့နော်ကျွန်တော်တို့ပြည်သူလူထုကတကယ်လိုလားတဲ့ဆန္ဒရှိတဲ့ဟိုပေါ့နော်ကျွန်တော်တို့ရဲ့မျှော်လင့်ချက်တွေကျွန်တော်တို့ရဲ့ကြိုးပမ်းမှုတွေကိုဒါတွေကိုမျက်ကွယ်ပြုလိုက်ပြီလားဆိုတာတော့ဒါကျွန်တော်တို့ဒီနေ့တော်တော်ကြီးကိုဟိုတန်တရားရှိတယ်အဲ့ဒီလိုမျိုးဟိုဆောင်ရွက်တာကလည်းပေါ့နော်ဒါရေရှိမှကျွန်တော်ပြောခဲ့တဲ့အတိုင်းပဲရေရှိကျွန်တော်တို့နိုင်ငံအချင်းချင်းပြည်သူလူထုအချင်းချင်းရဲ့ဒါချစ်ချင်ရင်ငုံတဲ့ဆက်ဆက်မှုတွေကိုတော့အများကြီးထိခိုက်နေတယ်လို့တော့ပြောချင်ပါတယ်။ဒါအခုဆိုလို့ရှိရင်အားလုံးသိတဲ့အတိုင်းပဲဒီအာဆီယံနိုင်ငံတွေပဲဖြစ်ဖြစ်ကျွန်တော်တို့အိန္ဒိယနိုင်ငံတွေပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ရဲ့ပြဿနာပါဒီအပြုတ်သဘောနဲ့ပေါ့လေအခုကြီးပေးပြီးတော့ပြည်လဲပြည်လဲအကြောင်းအတွက်ဆောင်ရွက်ပေးခြင်းနဲ့ဒီစိတ်ဆန္ဒကိုကျွန်တော်တို့နားလည်တယ်ကျွန်တော်တို့အားလုံးအများကြီးအကုန်ပြုတ်ပါတယ်တိုးတော်လည်းပဲတစ်ချိန်တည်းပါပေါ့နော်ကျွန်တော်တို့တိုင်းပြည်ရဲ့ပြဿနာတွေကိုဖြေရှင်းဖို့ဝိုင်းဝန်းကူညီတဲ့အခါမှာတော့ကျွန်တော်တို့ပြည်သူလူထုရဲ့သဘောဆန္ဒကိုတော့အများကြီးအလေးနဲ့ထားပါပဲ။တကယ်ကျွန်တော်တို့ပြည်သူလူထုရဲ့ဆန္ဒသဘောထားနဲ့လိုင်လျောညီထွေဖြစ်တဲ့ပေါ့နော်ဖြည့်ရှင်းမှုပုံစံမျိုးကိုတော့ဆောင်ရွက်စေချင်တယ်။အဲဒီလိုဆောင်ရွက်တဲ့အခါမှာလည်းပေါ့လေအားလုံးနဲ့ထိတွေ့ဆက်ဆံပြီးတော့ကျွန်တော်တို့ဒီပေါ့နော်ဒီပဋိပက္ခရဲ့ပါဝင်ပတ်သက်သူအားလုံးနဲ့ညှိနှိုင်းပြီးတော့မှဆောင်ရွက်မှရမယ်လို့ကျွန်တော်တို့ယုံကြည်တယ်။တစ်ဖက်ဖက်ကိုပဲပေါ့နော်။လေးပေးပြီးတော့တစ်ဖက်ဖက်နဲ့ပဲအဓိကထိတွေ့ဆက်ဆက်ပြီးတော့ဒီပြဿနာကိုပြေလည်အောင်စူးစမ်းတာမျိုးကတော့ဒါတော့မဖြစ်သင့်ဘူးအဲ့ဒီလိုမျိုးဖြစ်ရှင်းဖို့စူးစမ်းရင်လည်းဒီပြဿနာတွေကပြေလည်မှာမဟုတ်ဘူးနောက်တစ်ခုကပေါ့နော်တစ်ဆက်တည်းပြောချင်တာကတော့ဒီလိုမျိုးပြဿနာတွေကိုဖြေရှင်းဖို့အခုညီပေးတဲ့အခါမှာလက်တလောပေါ့ရေးတို့ဒီပြဿနာဖြေရှင်းတဲ့ဟိုဆေးပြီးတို့နည်းလို့ပဲပြောရမှာပေါ့နော်အဲ့ဒီလိုမျိုးရေးတို့ဖြေရှင်းတဲ့ဒီ quick fix ပေါ့ဒါမျိုးမဟုတ်ပဲねတကယ်ရေရှည်ကျွန်တော်တို့တိုင်းပြည်ပြဿနာကိုပြည်လဲနိုင်စေတဲ့နီးလမ်းမျိုးပေါ့နော်တိုင်းပြည်ပြဿနာကိုဖြေရှင်းဖို့အားလုံးနဲ့ထိတွေ့ဆက်ဆံပြီးတော့
ဆောင်ရွက်တဲ့ဒီတိုင်းပြည်ပကသာနေတကယ်တမ်းကျတော့ကျွန်တော်တို့တိုင်းပြည်အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်ခင်ဗျာကဲဒါတော့ UNG ဝင်ကြီးပြောထားတဲ့စကားလေးဖြစ်ပါနော်အဲ့တော့တရုတ်နဲ့ပတ်သက်လာရင်လည်း UNG ကသူတို့သဘောထားတွေကိုအခုလိုပဲတုံ့ပြန်တာဖြစ်ပါနော်ဟုတ်ပြီကျွန်တော်တို့ကြည့်ရမှာတော့ဒီ CDM တက်ချက်ပါเนาะ CDM ဝင်ပြီးတဲ့ပြင်ကိုသူကဒီတော်လိုင်းဘက်ချန်တဲ့ရနေမှာเนาะပြန်ပြီးတော့တိုက်နေတဲ့အနေအထားဖြစ်ပါတယ်เนาะအဲ့တော့ तू ပြောထားရဲပါเนาะအကြောင်းအလေးဒီဆက်လုပ်နားထောင်ကြည့်လောက်เนาะဆက်ပါဆက်လို့ဆိုလိုက်တော့ဆက်ဆက်ပါဆိုလက်ရှိရောဒီကျက်ပြတ်တဲ့မှာပါတော်နေတာဆက်ဆောင်နေတော့ကျွန်တော်တို့ဒီစင်ဒီစင်ဒီဆနာချုပ်ရဲ့ဒီ project ဒီဌာနပါเนาะဌာနနဲ့ပေါင်းတော့ကြောက်နေတဲ့ဒီ project ဒီအနေနဲ့ဘယ်နဲ့ဒီစင်နာမိုင်းဒီပုံးနေဆိုတော့နော်အကြရတဲ့ project ဒီကရူပညာရပါလို့ဒီ project ဒီအခုလုပ်နေတာဟုတ်ကဲ့အဲ့လိုမျိုးပေါ့နော်ဒါတချို့ရပြောတယ်ပေါ့နော်ဒါတက်ကထွက်လာတဲ့လူတွေဆိုရင်ဒီဘက်ရောက် CDN ဟိုနာလည်းဖြစ်ဖြစ်ပေါ့နော်ဒီတက်ကိုဆုတ်ပါလာပြီပေါ့နော်ဒီလူမျိုးနဲ့ပြန်ရောက်ရင်ခဏပဲပေါ့နော်အဲဒီတက်ရှင်ခွင့်ကြရပေါ့နော်အဲပြီးရင်ဒီလူတွေကိုဒါတက်ပစ်တယ်အဲဒါမှမဟုတ်လည်းအဲပေါ့နော်အဲလိုမျိုးအတင်းကိုပေါ့နော်ဖန်ပြီးချုံအောင်လည်းဒါမှမဟုတ်လည်းအသေးစိတ်ကိုပေါ့နော်ဒီဒီမိုင်းရှိခိုင်းတဲ့နေရာတို့ပေါ့တက်ကိုသိုးသိစင်တဲ့နေရာမျိုးပြန်ရင်ရှေ့တော့ကတော့ကျုံးနေတဲ့အနေအထားကိုပြောကြတယ်ပေါ့နော်ဒီလူမျိုးတွေရောဒါကျုံနေဘူးလားဒီထဲမှာနေတဲ့တက်တက်တို့မှာကြည့်ချက်ရှိမှာပေါ့နော်ဟောအဲ့တော့ဒါတော့ဒီ lobby တွေရဲ့အားပေါ့နော်တကယ်လက်တွေ့မှာကျတော့ကျွန်တော်တို့ဒီဒီလူဘက်ကနေပြီးတော့ဒီစက်စီပြန်ရေးစီပြန်လို့ပေါ့နော်ဒေဌာနဆိုင်ရာမှုစီရအခုကဝက်ကမ်လုပ်တယ်ကြားရတဲ့အချိန်မှာလည်းမလုပ်ချင်နဲ့ဘယ်တော့သူတို့နိုင်ငံခြားသွားကျင်းပလို့ရတယ်စစ်စုံဖြူဖြူပေးမယ်အဲ့လိုမှမဟုတ်လဲကျွန်တော်တို့ပေါ့နော်ဆက်လက်ပြီးတော့ဒီမှာပဲပူပေါင်းပြီးတော့တော်တိုင်းလုပ်မယ်ဆိုပြီးတော့ကိုယ်စံနာနဲ့ကိုဝင်ခဲ့ဒီလည်းရှိတယ်ဒီစံနာမှာပါလို့နိုင်ငံခြားဖူးဖြူတဲ့ဒီလည်းရှိတယ်ဒီဆက်လက်တော်ဝင်ထပ်ဆောင်တဲ့အချိန်မှာအကျက်တဲခိုင်းတယ်ဘာမှမရှိဘူးကိုဖြည့်တယ်ဆိုတော့သူကတော့ကျင်တာမတော့ချင်ဘူးလားအရင်ကတည်းကအမိတ်ကိုမတော့ဘူးဘောတော့ဆိုတော့သူတို့တော့ကြာဒီစက်မဲ့အရက်ဖက်နေနေကြွားတယ်ကောင်ဟောက်တယ်ဆက်တဲ့သဘောကဏ္ဍရောက်ကိုသူတို့ဖြည့်တယ်တော့ချင်ပါတယ်ဆိုတော့ခြေတန်းတော့တယ်မတော့ချင်ဘူးဆိုရင်ဟိုနောက်တက်မှာပဲဘူးကောင်ကိုရဲ့သဘောကဏ္ဍလောက်နေတော့ဒီကဏ္ဍတွေကခိုင်းသူကောင်အမိတ်နဲ့ခိုင်းသူစပေးကြတဲ့ဟိုအလိုလိုတာမျိုးရှိပြီးလို့ကျွန်တော်ကဒီလိုတော့ကောင်ဟောက်ဟိုတချို့ကြပြောရရှိတယ်ကောင်ဥပမာအဲ့ဒီရောက်တိုင်းတိုင်းဒီတိုင်းရောက်သွားရင်ပေါ့နော်အဲ့ဒါဥမာတက်ဖက်တယ်ရောက်သွားရင်တော့ပေါ့နော်ဥမာယုံကြည်မှုမရှိဘူးပေါ့နော်မယုံကြည်ဘူးပေါ့နော်အဲ့အဲ့လိုမျိုးတွေပြောတယ်ပေါ့နော်ဥပမာဒါပေမဲ့သူက project တင်းနေမှာတော့ဒါပေါ့နော်ဒါခေါင်းဆောင်အနေနဲ့လုပ်ဆန်းတာတွေရှိတယ်ဆိုတော့ဒီစကားတွေကမှန်လားပေါ့နော်ဒီစစ်တကပြောတဲ့စကားတွေပေါ့ဒီသူတို့ဖြစ်နေပေါ့နော်ဒီတက်ပြလာတဲ့လူတွေနဲ့ဒီတိုင်းတိုင်းဒီတိုင်းမှာရောက်သွားရင်ပေါ့နော်ဒီလူတွေကိုမယုံကြည်ဘူးဆိုတဲ့ပြောတဲ့စကားပေါ့နော်ဥပမာမယုံကြည်ဘူးအဲမယုံကြည်ရတော့ဟိုဟိုမယုံကြည်တဲ့ပုံစံမျိုးနဲ့လည်းထားတယ်ဒီအမျိုးရောဖြစ်ခဲ့လားအဲ့လိုမျိုးကတော့ကျွန်တော်ဒီအရင်ကကြားမှုတွေပေါ့နော်အဲဒီတော့ဒီဒီခေတ်ကညာဘက်ကတော့တကယ်မှရှိတယ်ဒီကျောင်းရတယ်ဒီတစ်ထည့်ကထွက်ပြေးသွားလိုက်ဒီဟိုဘက်နေကြအဖွဲ့ကြီးတွေလို့ဒီပေါ့နော်အမှဒီစစ်ပေါ့နော်ဒီခေတ်ကအဲ့လိုမျိုးမြို့ချင်လက်ချန်လက်ထားတယ်ပေါ့နော်ဟိုလူရမသွင်းပေါ့နော်ဟာဒါဒီခေတ်ကနေရာမျိုးအခုလိုခေတ်ကာလမှာအဲ့လိုမထားပါဘူးဆိုတော့လည်းထပ်ပြီးတော့ပြောချင်တယ်ပေါ့နော်ကဲပါว่าน้องคนนึงมีเงินน่ะบ่เนาะดิเอซ้อเสียเงินน่ะบ่เนาะมีเสียมีเงินน่ะได้ตายบ่แต่แท้มาชื่อเลยไอ้ดิสิตาเลยบ่เนาะติ๊กก็มีแล้วแท้ออกมาโดนไม่ทันไหนกูก็ติ๊กก็ว่าบ่ตู้กูอ่ะติ๊กบ่วนน่ะแต่ถ้ามาไปนี่ล่ะติ๊กก็เนาะดิละมือนี่กูก็บาดิเจอกันนี่แหละลาบ่ว่าตู้เนี่ยนี่ซาชื่อได้ล่ะกว่ากูเลยน่ะเจอกันนี่จุตราอ๋อโอเคจุตราบ่อุปาระของกูดิอเท่บ่บ่เนาะไม่ทันไหนได้ดูก็แค่ๆนี่อาจารย์นี่ชื่อดิไม่ทันไหนได้เจ้านี่ชื่อเหรอပြီးတော့ကျွန်တော်တို့ခလာတင်တော့ညာလေပေါ့နော်ခလာလို့ရအခြေအနေချင်းဓာတ်ရမပြေတော့တကယ်လို့ခလာမယ်ဆိုလည်းတို့ဝတ်ဆောင်မဲ့ဟိုစိတ်တန်းခွဲခြားတဲ့အဲ့ဒါတည်းကဒါတို့လော်ဘီတွေကြောင့်ဖြစ်တာပါတကယ်ဆိုရင်တော့ခလာခဲ့လေဆိုတော့လက်ခံလေဆိုတခုရှိတာပေါ့နော်အခုအချိန်မနှောင်းခင်တော့ဟောက်လေးခလာပြီးလည်းဖိတ်ခေါ်တယ်ဟုတ်ကဲဒါတော့နော်စီတန်ဝင်နေစစ်သားတယောက်ဖြစ်ပါတယ်เนาะအခုချိန်မှာတော့ဒီစီတန်ဝင်ထရတဲ့ပြင်ကိုပေါ့เนาะတော်လိုင်းတစ်ဖွဲ့နဲ့တူတိုက်ခိုက်နေတဲ့အနေအထားလေးတွေ့ရပါတယ်เนาะတကယ်ဝမ်းသာဖို့ကောင်းပါတယ်အဲ့တော့သူပြောသလိုပဲအချိန်မနှောင့်ခင်မြန်မြန်လေးပေါ့เนาะစီတန်ဝင်ပြီးတော့ဒီတော်လိုင်းကိုအဆုံးသက်ကြပါစို့လို့ဒီစစ်တပ်ဘောမရီဘက်ကမှရှိတယ်ပေါ့เนาะတော်လိုင်းဘက်ကပြောင်းချင်တဲ့သူတွေကိုဒီစစ်သားတွေကိုပြောရင်းနေပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စီတိုင်းထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြမ်းမှခြင်းနဲ့ပြည့်စုံပြီးတော့ရေဘေးလေဘေးမှေးဘေးရဲ့ဘေးကနေကင်းဝေးကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ